ဒီကနေ့နိုဝင်ဘာလ24ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမြို့ကတုံးပါနယ်အထက်မြစ်အဆောက်အဦတွေမှာစစ်တပ်ကနေရာယူမယ်ဆိုတဲ့သတင်း။မြန်မာစစ်တပ်ကလူသားတိုင်းကနေတစားခန့်တွေအဖြစ်ပြန်ပြီးဆွေးဖမ်းဆီးထားတဲ့ပေါက်တော်ဒေသခံတရာ၄ယောက်ကို ရခိုင်စစ်ပွဲကြောင့်ဘင်္ဂလားမြန်မာနေဆက်ကုန်သွယ်ရေးဟာလုံးဝရပ်တန့်သွားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ရဲ့မျိုးတော်စစ်တွေမျိုးကအထက်မြစ်အဆောက်အဦတွေမှာစစ်ကောင်စီတပ်ကဝင်ရောက်နေရာယူမယ်လို့သိရပါတယ်။စစ်တွေမျိုးကအရှက်အရှာကြတဲ့နေရာတွေဖြစ်တဲ့လမ်းမကြီး၊ကိုရီးယား၊ဆိုင်ကန်၊မင်းဆန်ရက်ကွ
စစ်ကောင်စီတပ်ကဝေရောက်နေရာယူဖို့ရက်ွက်အုပ်ချုပ်ရေးမှုတွေကနေတဆင့်ပြောဆိုလာတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကနေရာယူဖို့ပြင်ဆင်နေတဲ့အထက်မြင့်တိုက်တွေအထက်မှာဟိုတယ်တွေမော်တယ်တွေဈေးဝယ်စင်တာတွေနဲ့သင်္ဘောကျောင်းတွေလည်းပါဝင်နေတယ်လို့သိရပါတယ်လက်ရှိမှာတောင်တချို့အထက်မြင့်ဟိုတယ်တွေမှာစစ်သားတွေဝေရောက်နေပြီဖြစ်တယ်လို့စစ်တွေဒေသခံတယောက်ကပြောပါတယ်စစ်တွ
ရှိသူတွေကအဆောက်အဦပိုင်ရှင်တွေကိုမကြသေးခင်ကအစီအွေခေါ်ယူပြီးအတိပေးထားတယ်လို့ခိုင်လုံးတဲ့သတင်းရင်းမြစ်တွေကပြောပါရယ်အခုလိုစစ်တွေကအထက်မြင့်အဆောက်အဦတွေမှာစစ်ကောင်စီတပ်ကနေရာယူဖို့စီစဉ်လာတာဟာရခိုင်တပ်တော်ကမြို့သိမ်းတိုက်ပွဲဆင်နွှဲလာလို့ရှိရင်ပြည်သူတွေကိုလူသားတိုင်းကလုံပြီးခုခံကာကွယ်ဖို့အတွက်ဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုမှုတွေလည်းရှိနေကြပါရယ် ရခိုင်ပြည်နယ်ကောင်စီဟာစစ်တွေမျိုးကပြည်နယ်ကောင်စီရုံးဆိုင်ရာအနေဝန်းကျင်ကလမ်းတွေနဲ့မြို့ရင်းအရေးပါတဲ့လမ်းတွေကိုလည်းနိုဝင်ဘာလ14ရက်နေ့ကနေပိတ်ဆို့ထားပြီးလုံခြုံရေးတွေတင်းကျပ်ထားပါတယ်။မြန်မာစစ်တပ်ကလူသားဒဏ်ကနဲ့တစားခံတွေအဖြစ်ပြန်ပြီးဆွဲဖမ်းဆီးထားတဲ့ပေါက်တော်ဒေသခံ142ဦးကိုရခိုင်တပ်တော် AA ကမနေ့ကနိုဝင်ဘာလ23ရက်နေ့မှာတရင်ထုတ်ပြန်ပါတယ်။ပေါက်တော်မြို့ပေါ်မှာဖြစ်ပျက်ခဲ့တဲ့နိုဝင်ဘာလ22ရက်နေ့နဲ့22ရက်နေ့နေ့ရက်တိုင်တိုက်ပွဲအတွင်းစစ်တပ်က 48 ယောက်ကြာဆုံးပြီးတော့ဒရုန်းဆက်တွေအပါအဝင်ရန်သူရဲ့လက်နက်ခဲယမ်းနဲ့စစ်အုံဆောင်ပစ္စည်းတချို့ကိုထပ်မံသိမ်းပိုက်ရရှိခဲ့တယ်လို့လည်းသတင်းမှာဖော်ပြထားပါတယ်။ ပေါက်တော်မြို့မှာတစားခံတွေအဖြစ်ဖမ်းဆီးခံထားရတဲ့မြို့ခံတွေအထက်ကလူပေါင်း100လောက်ကိုလည်းပြီးခဲ့တဲ့နိုဝင်ဘာလ22ရက်နေ့မှာပထမအကြိမ်အဖြစ်ကေထုတ်နိုင်ခဲ့ပါတယ်။စစ်ကောင်စီပြောခွင့်ရဖို့ရှုတ်ဆော်မင်းထွန်းကတော့အေအေဟာမြို့ခံပြည်သူတွေကိုလူသားတိုင်းကလုပ်ပြီးတက်ဆုတ်သွားတာဖြစ်တယ်လို့ဆိုထားပါတယ်ရှင်။ရခိုင်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တကြောပြန်တိုက်ပွဲအပြင်းထန်ဖြစ်ပွားနေလို့ပင်ကလာမြန်မာနေဆက်ကုန်သွယ်ရေးဟာလုံးဝရပ်တန့်သွားပြီလို့ကုန်သွယ်ရေးကနေတဆင့်သိရပါရယ်။နိုဝင်ဘာလ23ရက်နေ့ကယသိတောင်မောင်တော်ပေါက်တော်နဲ့မင်းပြားမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့ ရခိုင်တပ်တော် AA တို့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီးတဲ့နောက်အခုလိုကုန်သွယ်မှုတွေရပ်တန့်သွားတာဖြစ်တယ်လို့မောင်တော်ဒေသခံကုန်သွယ်တယောက်ကပြောပါရယ်။နိုဝင်ဘာလ14ရက်နေ့ကစစ်တွေစိတ်ကန်းကနေဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနက်စိတ်ကန်းကို 9 ထပ်တင်ပို့မှုတွေရှိတယ်လို့ဘင်္ဂလားဒေ့ရှ်ဘက်ကနေလည်းကုန်ပစ္စည်းတွေဝင်ရောက်တာမရှိတော့ဘူးလို့ဆိုပါရယ်။အခုလိုနေဆက်ကုန်သွယ်ရေးရပ်တန့်သွားတာဟာစစ်ကောင်စီကကုန်လမ်းရေလမ်းအားလုံးကိုပိတ်လိုက်တဲ့အတွက်ကြောင့်ဖြစ်ပြီးကုန်ပစ္စည်းတွေပျက်စီးမှုရှိနေလို့နှစ်ဖက်ကုန်သွယ်ရေးအတွက်အလွန်တရာနေနာမှုတွေရှိနေတယ်လို့ပြောဆိုကြပါရယ်။ဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရ
Champion name Yao Pine Taiwari a dream mom, Yama Sitaka, Dadu say Bonego, Tama at Don Pew Taka Kerelu, go get media marketing for Pia Tabari. Noemala Nasat Don Yeni Yani Donai Jolama, Sakal Siha, MDE, think by Tare, Nestle Dong Gong Sakanego, Dadu a say bone, Lilon Layak, Pika Kera Pitelu Sobari. Eri Pika Mojal, MDE, go get Dapu Wain to show her, a say to issue me with all, Kamu or Anari Pipagayarelo for Pia Tabari. The town of Sakon Sisi, a dreamer, Sikansi Daga, the second Niajone,
ညိုကိုမျိုးကိုလွတ်လပ်ဆုံးရှုံးခဲ့ရတဲ့အတွက်ကြောင့်ဓာတုလက်နက်တွေဆိုင်ရာသဘောတူညီချက်ကိုရှုဖောက်ပြီးတော့ဓာတုဘုံတွေနဲ့လက်နက်ကင်တော်လိုင်းရေးအဖွဲ့အစည်းတွေအပေါ်မှာတုံးကျင့်တန်တန်လာရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သတင်းမှဖော်ပြထားပါတယ်။နိုဝင်ဘာလ16ရက်နေ့မှာ TNL တပ်ဖွဲ့ဝင်တယောက်အဆိုင်မိခဲ့ရတယ်လို့နိုဝင်ဘာလ14ရက်နေ့ကလည်းTNLကလာရှုံမြို့နယ်မိုင်းကျက်တပ်စခန်ဝင်ရောက်သိမ်းပိုက်ချိန်မှာဓာတုဘုံတွေနဲ့စစ်ကောင်စီတပ်ကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီပြောခွင့်ရဖို့ရှုတ်ဆောင်မင်းထွန်းကရှမ်းမြောက်ပိုင်းမှာဓာတုဘုံ၃နာမရှိဘူးလို့ညင်းဆိုထားပါတယ်ရှင်။ဂါဇာဒေသမှာ၄ရက်ကြာအပြည့်အခက်ဆိုင်ငံ့ထားရေးသဘောတ
ဒူဟာမာရှိတဲ့ကာတာနိုင်ငံသားရဲ့ဝင်ကြီးဌာနပြောခွင့်ရသူကပြောဆိုပါရယ်ဟာမတ်စ်လက်နက်ကံတွေဖက်စီခေါ်ဆောင်သွားတဲ့တစားခံစက်တုံးရောက်ကိုတောက်ကြောင်နေနောက်ပိုင်းမှာလွှတ်ပေးဖို့ရှိပြီးပါလက်စတိုင်းအတော်များများကိုအစ္စရေးအကျဉ်းစခန်းတွေကနေလွှတ်ပေးဖို့ရှိတယ်လို့သူကပြောပါရယ်ဒီအတော်အတွင်းမှာပဲဂါဇာမြောက်ပိုင်းမှာအစ္စရေးကဘုံကျဲတိုက်ခိုက်မှုတွေဆက်လုပ်နေရမှာအဲဒီမှာရှ
Eri Seyon Abyin Pama, Tung Kari Ne Pika Mo Apa Awin, Dai Bori Bien Tan Nida, Yenne Shini Bi Pia Pari. Seyon Otega Luna Naya Lago, Bikin Yago, Keto Naipo Adra, Baskari Amyan Zong Lopibo, Hamas Demai Wunji Tanago, Seyon O Dauta Ma Won Su Tenga Benja Tawari. Luna Amya Piaha, Milan Daya Yashi Tare, Kaliri Pichari Losuari. Did the ring or BBC the ring Tanagani, Koka Tinsa Bigger Aki Pari? Narinjara Tadin Tanaye Nisin Tadin Tin Samuni Garo Dila Babe, Nani Rumale, Tuchare Tadin Ningo, Tin Sepi the Mapia Party. Narinjara Tadin Tanaga, Toluin at Tadin Ningo, www.narinjara.com, Wayao Jishu Nidalu, Facebook, YouTube, and Telegram Dumale, Wayao Jishu Naimari. Narinjara Yotango, Jishu Abigay Jare, Dret Jizum Yai Demari, Along Jama Shilan Jabazishin.